မောင်နှောက်ခရိုင်ထဲမှာအလုံးလုံးနိုင်တဲ့အရွယ်ဒေသခံတိုင်းသားလူငယ်တွေနေရွှန့်ခွာမှုရောကြနိုင်အောင်လည်းလောက်ကန်ခွင်လန်းနေရရှိစေဖို့အတွက်ကျွမ်းကျင်မှုတင်တဲ့နေဖွင့်လှစ်တင်ကြပေးနေပါတယ်ကိုအောင်ကတင်ဆက်ထားပါရှင်မောင်နှောက်ခရိုင်ထဲမှာကျေးလက်ဒေသနေထိုင်တဲ့တိုင်းသားလူငယ်တွေမှာပညာရေးနဲ့အလုံးကန်ခွင်လန်းနေပါမှုနဲ့နေမြေအခြေအနေအရနေရွှန့်ခွာမှုများပြားလာနေပြီးလူဆန်အရင်းမ
အသက်မွေးဝမ်းကြောင်းပညာသင်တန်းတွေဖွင့်လှစ်ပေးနေပါတယ်တဖြည်းဖြည်းနဲ့ကျွန်တော်တို့လူရည်ကနေပါလာတာကတကြောင်ပြီးတော့လုံခြုံရေးအခြေအနေကအလောက်ကအခွင့်အလမ်းတွေကကျွန်တော်တို့မလုံးနိုင်မကန်နိုင်တဲ့အခြေအနေရောက်လာတဲ့အတွက်ကျွန်တော်တို့ဒေသဆွန့်ခွာပြီးတော့ထွက်သွားကြတာတော်များများရှိပါတယ်အဲ့တော့ကျွန်တော်တို့လက်ရှိမောင်နှံဒေသမှာမြင်းတင်းနေထိုင်ကြတဲ့တိုင်းသား ပြည်သူတွေဆက်လက်ပြီးတော့ဒေတာဆွန့်ခွာပြီးတော့တော့ကောင်မတော်ဖို့အတွက်ကိုကျွန်တော်တို့ကျေးလက်ဒေတာဖွင့်တဲ့ဦးစီးဌာနအနေနဲ့သင်တန်းတွေကိုကျွန်တော်တို့အထက်အလျောက်ကျွန်တော်တို့လုံရင်လွယ်သလိုပို့ချအဆောင်ရွက်ပေးလျက်ရှိပါတယ်။မောင်နှံခရိုင်ထဲကမောင်နှံနဲ့ဘူတီတော်မျိုးနဲ့နှစ်ခုစလုံးမှာအခုလိုသင်တန်းတွေပို့ချပေးနေတာဖြစ်ပြီးလက်သမားနဲ့ပယံပညာဆက်ချုပ်တဲ့ဇာတ်ရုပ်ပန
ကျွန်တော်ရေရေချက်ကမျိုးတက်ပြီးတော့ကျွန်တော်စိုင်ခွင့်မဲ့ရေရေရှိတယ်။တင်တန်းတွေကိုဌာနဆိုင်ရာတွေအရန်ဂျီယိုတွေနဲ့လုံခုအဖွဲ့အစည်းတွေရဲ့ပူးပေါင်းပါဝင်မှုနဲ့ဆောင်ရွက်နေပြီးအခုညီပေးဖို့စိတ်ပါဝင်စားတဲ့အဖွဲ့အစည်းတွေအရန်ဂျီယိုတွေလည်းပူးပေါင်းပါဝင်ကြဖို့တိုက်တွန်းထားပါတယ်။ပူးပေါင်းဖို့ပေါ့နော်။ MHO ရဲ့ကြေးရည်ကိုဒါ